အစီမင်္ဂလာပါအစီ မင်္ဂလာပါ ဟာအစီဟာဒီကီယာပေါ်လေးမြင်မှကျွန်တော်ပန်းဆွဲသီးလေးတောင်သတိသွားရတယ်ဗျာဖျဲသီးမဟုတ်တော့ဒီကောင်တရသီးလေးပန်းဆွဲသီးလေးဒီကြောင်လေးကို အဲ့ဆို စောင်းရမိုက်တာဗျာအစီ ပန်းဆွဲသီးတွေပါသတိရကုန်လား သတိရသွား နေထောက်လည်းရှုံးလေလှပ နေထားတော့အစီကတော်တော်ကိုလှတယ်ဗျာ ပစ္စည်းလည်းစုံတယ်လှပမှုကလည်းပြည့်စုံတယ်နော်အပေါ်ပုံလေဂီယာပြီးတော့ကလအိုထိုးတာစပရင်ပြီးသွားရင်ပြအောင်မယ်နော်မိုင်းလေးကောင်မိုင်းလေးဆော့ကတ်နော်ဒီစီကတော့ဂီယာဘောအစုံပဲဟီနို E30C manual 8ချက်ဂီယာဘောတက်ထူကို join brake ပါပါတယ်နော်ဟီနို E30C manual 8ချက်တက်ထူကိုဂီယာဘော join brake အပတ်ရာဒီကောင်6ပတ်ခွဲလောက်ပဲထွက်တယ်ဒီကောင်လည်းဦးချောင်းအောက်ကအသေးနဲ့လာတာအပတ်ပြန်ထပ်တိုးလို့မရဘူးEno E30C ဂီယာဘောဒီအပိတ်လိုတိုးဖို့ဆိုတော့လုံးချင်တယ်ဆိုရင်ကရောင်းကနေပဲအစိတ်ကျလုပ်လို့ရတယ်ဂီယာဘောတော့သူက6ပတ်ခွဲလောက်ပဲလာတယ်အဲ့ထက်ကိုလိုတိုးဖို့ဆိုလုပ်လို့မရတော့ဘူးနော်ဒါဆိုရင်ဒီဂျပန်ညာအလုံးဒါဆေးပြီးတော့ဒါအခုဒါကျွန်တော်ဟိုပို့ပေးရမှာတာချီလိုက်ကတာလီကိုပို့ပေးရမှာ တာချီလိုက်ပို့ရမှာ တာလီကိုပို့ပေးရမှာတာလီဆိုတာရှိတယ်တာလီမျိုးကိုကျွန်တော်ပို့ပေးရမယ် Eno 8ချက် manual ဂီယာဘောအစီကဒီရပိုင်းဟီနိုစီးရီးတွေကြီးအစီထုတ်နေနော် ဟိုကထုံးတယ်ဟီနိုလိုင်းဆိုဟီနိုစီးရီးတွေကြီးပဲလားနီဆန်လိုင်းဆိုနီဆန်စီးရီးကြီးပဲလားအဲ့လိုမျိုးဒါပြီးတော့နောက်တစ်လုံးလဲကျွန်တော်အောင်မပို့ပြန်တစ်လုံးလာအောင်ပါပြီးထပ်ပွဲရပေးမယ်ဒါတော့ဟီနိုပစ္စည်းတော်တော်လာရနော်ဒီမလေးတော့ရှက်နေထားပါညာလဲရှိုးဒါဆိုရင်ဂီယာဘောလာလည်းမကြည့်တော့ဝေးကနေဖုန်းဆက်ပြီးတော့ယုံကြည်သွားနေတာလှမ်းပြီးတော့မှားတာပေါ့နော်အဲကြောင့်ကျွန်တော်တို့တေချာပြီးဝေးကနေအဲ့လိုမှားရွေးရဟာဆိုကျွန်တော်တို့ကအတက်နိုင်ဆုံးအကောင်းဆုံးပစ္စည်းအတန်ဆုံးကိုရွေးပြီးတော့အစီကိုယ်တိုင်စစ်ပေးတာဗောတေချာစစ်ပြီးမှလုပ်ပေးပါတယ်ချီနိုကတော့အစီရောင်ကတော့လုံးဝတော့ရင်းထဲကိုထိသွားမယ် ကြည့်ပါမယ်ပြီးတော့လာလေမလေးတော်လာ ဟုတ်တယ်တော့ပန်းသွဲသီးလေးနဲ့တူ ဟုတ်တယ်တာလီကိုပို့ပြန်မကြည့်ရပါအဝေးကနေပြီးတော့ယုံကြည်စိတ်ချသွားတဲ့မှာယူအားပေးတဲ့ဘောစီကိုလည်းကျေးဇူးအများကြီးတင်ပါတယ်နော်အခုတော့ PC အတန်မျိုးမှာလိုချင်တယ် PC အတန်မျိုးစိတ်ချတဲ့ဟာမျိုးမှာသုံးချင်တယ်ဆိုရင်တော့မန်လေးစက်မှုမှာရှိတဲ့ကိုမြင့်နိုင်တဲ့ညီမကားပို့ပြီးဆိုင်မှာစိတ်တိုင်းကြလာရောက်ပြီးတော့ဝယ်ယူအားပေးလို့ရလို့အဝေးကနေပြီးတော့လည်းဖုန်းဆက်ပြီးတော့လည်းမှာယူမင်းလို့ရတယ်နော်ဝယ်ယူအားပေးတဲ့သူအားလုံးလည်းကျေးဇူးအများကြီးတင်တယ်လို့ကြည့်ရှုအားပေးတဲ့သူအားလုံးလည်းကျေးဇူးအများကြီးတင်ပါတယ်အစီဂီယာဘောလေးတစ်ပတ်လောက်အစီရတော်တော်လှနေလို့လှနေရမယ်လေရက်ဆက်တယ်ဗျာလှချက်ကတော့โอเคအစီကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်